အားလုံးပဲမင်္ဂလာပါယနေ့သာသနာတော်နှစ်2565ကောစာတက်ကလေး1383ခုနှစ်တော်သလင်းလပြည့်ကျော်တရက်နေ့ခရစ်နှစ်2021စက်တင်ဘာလ21ရက်ဒါခုနှစ်ကလည်း2021နော်ရက်ကလည်းပဲ21ရက်ပေါ့နော်ကိုလာပိုင်း21ရက်ပေါ့အဲ့ဒီနေ့အင်္ဂါနေ့ရန်ကုန်ဒေသကြီးဗဟန်းမြို့နယ်ကြည်တရှိရက်ခွန်နန်းတော်လန်းကျေးဇူးတော်ရှင်တိပိဋကရောဆရာတော်ဘုရားကြီးတရင်သုံးရစီမံအုပ်ချုပ်တော်မူရာမဟာဝိသုဒ္ဓအောင်ကျောင်းတိုက်ကြီးအတွင်းမှာယနေ့အရုံစွမ်းဆက်ကလှူဒါန်းကြတဲ့ကုသိုလ်ရှင်တွေကတော့ဦးချစ်သိန်းတော်ခင်သန်းဝင်းတမီးမနန္ဒာဝင်းတို့မိသားစုဖြစ်ပါတယ်ဦးချစ်သိန်းတော်ခင်သံဝင်သမီးမနန္ဒာဝင်းတို့မိသားစုပြုတဲ့ကုသိုလ်ကကာလိုက်နှစ်တည်းရတော့ဒါမွေးနေ့တို့သရဇွန်းတို့ပေါ့နော်အဲဒီနှစ်မှာတော့ဖြင့်17ရက်8လ2021ရဲ့နေ့ကကွယ်လွန်သွားခဲ့တဲ့ဖခင်ကြီးဥညွန့်ဖေကိုယေရှုလှူတာပါတဲ့နော်ဖခင်ကြီးဥညွန့်ဖေယေရှုအလူဒါကြီးဥညွန့်ဖေကိုလည်းဘုန်းကြီးတို့ပြုတဲ့ကုသိုလ်ကောင်းမှုကိုအများပေးပါတယ်အများအားချမ်းသာပါစေအကုသိုလ်ရှင်မိသားစုတို့လည်းဘေးကင်းရန်ကွာကြမ်းမှချမ်းသာအောင်မြင်ကြပါစေ။အဲနေကင်းအလှူရှင်ကတော့မိဘနှစ်ပါးအမှုထားပြီးတော့ဒေါက်တာယရနာစိုးရဲ့မွေးနေ့ကုသိုလ်ဖြစ်ပါတယ်။ကုသိုလ်ရှင်ကတော့ဒါဘုန်းကြီးတို့ကျောင်းထဲမှာအားလုံးအရင်လိုအေးချမ်းချမ်းမဖြစ်သေးတဲ့အခါကျတော့အဲလူပွဲလေးတွေလာလာပို့ကြတာလောက်ပဲရသေးတာပေါ့နော်။အဲတော့အာယုံစွန်းအလှူရှင်ကတော့ဒီကုသိုလ်တိချာအပြင်တိပိဋကရောဆရာတော်ဘုရားကြီးနဝကမ္မရက်သုံးသိန်းတခါကျောင်းဆောင်တိကြီးဆားလို့ရန်အတွက်ကြက်တသိန်းတိပိဋကရောဆရာတော်ဘုရားကြီးရဲ့တိပိဋကမေတ္တာဆေးရုံအတွက်ကြက်နှစ်သိန်းနော်ရောဆရာတော်တွေနဝကမ္မကကြက်3,800ကျောင်းဆောင်တိဆားလို့ရန်ကကြက်တသိန်းတိပိဋကမေတ္တာဆေးရုံကကြက်နှစ်သိန်းအော်ရေးထားတာကတခုချင်းရေးထားတာဟုတ်ဟွခွာကြတာအဲဒီပိဋကမေတ္တာဆေးရုံကကြက်နှစ်သိန်းကျောင်းဆောင်တိကကြက်တသိန်းဆရာတော်နဝကမ္မက3,800,000အဲအဲ့လိုမျိုးလှူဒန်းထားတာရှိပါတယ်အဲနေစွန်းအလှရှင်ဒေါက်တာယရနာဆိုကတော့ခုနပဲဒီတန်ဟာတော့အပါးစီအတွက်လူနေကြဖြစ်တဲ့အတိုင်းဒီမတန်းစာအုပ်အဲဒီစာရေးကရိယာအသုံးဆောင်နေပေါ့နော်တပါတပါကိုခတိုင်းလို့ပဲအစုံထည့်ထားတဲ့အိတ်နဲ့အဲခုနပဲကုသိုလ်ရှင်များလာပြီးတော့လှူသွားပါတယ်အဲဘုန်းကြီးတို့ရေစက်ချအများဝေထားလေးလည်းလှုပ်ပေးလိုက်ပါပြီပေါ့နော်အဲတော့ဘုန်းကြီးတို့ဒီနေ့ဆရာတော်ဘုရားကြီးနဲ့ကျောင်းတဲ့တန်ခါကိုစားအဲအနုမောဒနာပြုဖို့လေးကတော့လူရဲ့အလှဟာတီလာပဲလို့ဘုန်းကြီးတို့အားလုံးသိကြတဲ့အတိုင်းပဲအဲ့ဒီတီလာအခြေခံပြီးတော့မှပေါ့နော်ဒီဘုန်းကြီးတို့ရှေ့ထက်ထက်နိဗ္ဗာန်တက်ရမှာဖြစ်တဲ့အခါကျတော့ဒီဝိသုဒ္ဓိတရားလို့ခေါ်တာပေါ့ဝိသုဒ္ဓိဝိသုဒ္ဓိအဲ့ဒါကိုစာထဲမှာတော့ဝိသုဒ္ဓိ9ပါးလို့သူတို့ရှိပါတယ်ဒါကြောင့်မလို့ဒီနေ့တော့အဲ့ဒီဝိသုဒ္ဓိ9ပါးအကြောင်းလေးနည်းနည်းပြောပါမယ်အဲ့တော့တရားထဲနဲ့တော့ဝိသုဒ္ဓိ9ပါးပြောရင်တော့ဟိုကျင်လွန်တဲ့အတွက်နားလည်ဖို့နည်းနည်းခက်တာပေါ့နော်ဒါကြောင့်မလို့ဘုန်းကြီးတို့ဒီဝိသုဒ္ဓိ9ပါးအဲသူ့ရဲ့မူလအတိပယ်အရာဆိုရင်ဒါနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းနေပေါ့ဝိသုဒ္ဓိယစင်ကြဲတာစင်ကြဲတာဒီနေရာမှာတော့ဝိပါလိုက်တော့အထုစင်ကြဲတာပေါ့သုဒ္ဓိယစင်ကြဲတာဝိသုဒ္ဓိဆိုတော့အထုစင်ကြဲတယ်အဲ့တော့အထုစင်ကြဲတာကတော့နိဗ္ဗာန်ပေါ့အဲမဂ္ဂဆိုတာရောက်ကြောင်းအကျင့်ကောင်းလမ်းကြောင်းလမ်းကြောင်းနိဗ္ဗာန်ရောက်ကြောင်းအကျင့်လမ်းပေါ့အဲအဲ့ဒီဟာဘုန်းကြီးတို့ဒီနေ့သီလဝိသုဒ္ဓိပူဇော်မှာဖြစ်ပါတယ်ဒါရမလို့ဝိသုဒ္ဓိ9ပါးနိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းအဲနိဗ္ဗာန်ရောက်ကြောင်းအကျင့်လန်းကောင်းများနော်ဝိသုဒ္ဓိ9ပါးနိဗ္ဗာန်ရောက်ကြောင်းအကျင့်လန်းကောင်းများအဲ့အဲ့ဒီရနေပါဒီနေ့သီလဝိသုဒ္ဓိအဲ့တော့ဒီဝိသုဒ္ဓိ9ပါးဆိုတာအဲဘုန်းကြီးတွေကတော့အသုံးနှုံးနေအဲသိကြတာပေါ့နော်အဲလူတွေကြတော့အဲနော်ဒီအသုံးနှုံးကသိမသိကြအဲ့တော့ဝိသုဒ္ဓိ9ပါးဆိုတာဘာတွေလဲเนาะတိလာဝိသုဒ္ဓိတဲ့เนาะတိလာအပြင်စင်ကြဲတာပေါ့
စိတ်တဝိတုဒ္ဓိတဲ့စိတ်အားဖြင့်ဆင်ခြင်တာပေါ့။နောက်ဒိဋ္ဌိဝိတုဒ္ဓိတဲ့အယူအားဖြင့်ဆင်ခြင်တာ။ကင်္ခာဝိတရဏဝိတုဒ္ဓိယုံမှားခြင်းအားဖြင့်ဆင်ခြင်တာ။မဂ္ဂမဂ္ဂညာနာတသနာဝိတုဒ္ဓိတဲ့မဟုတ်ဒီမဟုတ်ဒီမှာအသိဉာဏ်အမြင်အားဖြင့်ဆင်ခြင်တာ။ပฏิပဒာညာနာဝိတသနာဝိတုဒ္ဓိအကျင့်ဤဉာဏ်အမြင်ဆင်ခြင်ခြင်းပေါ့။နောက်ဆုံးကတော့ညာနာတသနာဝိတုဒ္ဓိเนาะအတိရဲ့ဉာဏ်အမြင်စင်ကြဲခြင်းဆိုပြီးတော့အာလုံးတာဝိတုဒ္ဓိ9ပါးရှိတာအဲ့ဒီမှာဘုန်းကြီးတို့တိလပေါ့တိလကလည်းပဲချက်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 ပြောသွားရင်တော့အများကြီးပေါ့เนาะအဲ့တော့ဒီဝိတုဒ္ဓိကလည်းဘုန်းကြီးတို့အများစုသိနေတယ်ဝိတုဒ္ဓိမကြီးကတော့ထင်ထင်ရှားရှားရှိတော့အဲ့ဒီဟာပဲဘုန်းကြီးတို့ယူပြောမှာပေါ့အဲတကယ်တော့စာပေအရဆိုရင်တော့ဒါနေရာဒေသအစုံမှာအဲထိုဝိတုဒ္ဓိတွေဒီနိဗ္ဗာန်ရောက်ကြောင်းအကျဉ်းလန်းကောင်းနေရာရှိပါတယ်ဝိတုဒ္ဓိမတ်တရားရှိပါတယ်နော်အဲ့တော့နတ်သားတယောက်ဘုရားထံရောက်လာပြီးတော့မေးပါတယ်အန်တောစတာဘဟိစတာစတာယစတိတာပစာတန်တန်ဂေါရမဘုษาမိကောဣမံဝိစတိစတံမေးတာပါနော်ဂေါရမအနွယ်ဖြစ်တော်မူသောမြတ်စွာဘုရားတဲ့ဒီအတွင်းထဲမှာလည်းပဲဒီဖွဲ့ရှက်ရှုပ်ထွေးမြည်ရတတ်တယ်တခါအပြင်ဘက်မှာလည်းပဲဒီဖွဲ့ရှက်ရှုပ်ထွေးမြည်ရတတ်တယ်အဲ့ဒါလို့အတွင်းရှုပ်အပြင်ရှုပ်တရားတဏှာဆိုတဲ့တရားအဲ့ဒီအတွင်းရှုပ်အပြင်ရှုပ်တဏှာဆိုတဲ့တရားဟာတတ္တဝါတွေကိုဖွဲ့ရှက်ရှုပ်ထွေးမြည်ရထားပါတယ်တဲ့ဒါရမလို့ရှင်တော်မြတ်ဘုရားကိုတပည့်တော်နှစ်သားမေးလျှောက်ပါတယ်အဲ့ဒီအတွင်းရှုပ်အပြင်ရှုပ်အရှုပ်တရားဆိုတဲ့ဒီတဏှာကွန်ရက်ကိုဘယ်သူကနေပြီးတော့မှခုတ်ဖြတ်ဖောက်ထွင်းဖြည့်ရှင်းနိုင်ပါမလဲအရှုပ်ရှင်းတဲ့တရားကိုမေးတာပါဗျာအတွင်းရှုပ်အပြင်ရှုပ်တရားကတဏှာပေါ့အဲ့ဒါဘသူကနေပြီးတော့ဒီတဏှာအရှုပ်ကွန်ရက်ကိုခုတ်ဖြတ်ပေါက်ထွင်းဖြည့်ရှင်းနိုင်မလဲမေးတော့ဘုရားကမိတ်ပါတယ်အပြည့်အစုံကိုတကားထားတယ်နဲ့အကုန်ပါအောင်မိတ်ချလိုက်တီလီပဋိဌာယနရောတပညောစိတ်တံပညာစဘာဝယံအာတာပိနိပကောဘိက္ခုသောဣမံဝိစတိစတံတဲ့နာသာတဲ့ဒီပရိသန္တိနဲ့ရှင်တဲ့ကမ္မစာပညာရှိတဲ့ပုဂ္ဂိုလ်ဟာတိတီလေပေါ့ကိုနှုတ်ဆောင်ထိန်တဲ့တီလဝါကုသိုလ်ရဲ့တရားတီလဝါစာတုစတုပါတိတုတ်တီတီလမှာမြဲစွာတည်ပြီးတော့တဲ့နှစ်ကိလေသာတွေကိုခါတဲ့ဂျွန်းပြန်သွားလောက်အောင်ပယ်လှန်နိုင်တဲ့လုံလဝိရိယရှိပြီးတော့သောနိဘကောကိစ္စအားလုံးမှာအကျိုးပြီးအောင်နှမ်းချိန်တတ်တဲ့ပညာရှိပြီးတော့စိတ်တန်စအဓိစိတ်တမာတိခေါ်တဲ့ဘာခေါ်မလဲတမာဘတ်၈ပါးပေါ့အဓိစိတ်တမာတိဝါတမာဘတ်၈ပါးကိုပွားရပါမယ်တက္ကပညာစဝိပဿနာပညာကိုလည်းဘာဝေယံပွားရပါမယ်လေးခုသီလ၌တည်လုံလာနဲ့ထက်သန်ပြီးတော့အဲပညာနဲ့နှိုင်းချိန်ပြီးကြိုးစားအဓိစိတ်တမာတိအဲဝိပဿနာပညာကိုလည်းပွားဒီလိုဆောင်ရွက်နိုင်ရင်အလုံးပေါင်းလိုက်ရင်တော့တရားတော့6ပါးဖြစ်သွားတာပါစိစိထဲလိုက်သီလရယ်တမာတိရယ်ပညာရယ်နောက်ပညာ3မျိုးเนาะသီလတမာတိပညာမှာပညာ3မျိုးเนาะနောက်ဝရိယအားလုံးပေါင်းရင်တရား6ပါဒီတရား6ပါဟာတဏှာအရှုပ်ကိုခုတ်ထွင်ဖြည့်ရှင်းနိုင်ပါတယ်သီလသမာဓိပညာနောက်တည်တံဖြစ်တဲ့ပရိသန္တိပညာပါတိဟာရိယပညာဝိပဿနာပညာเน
เนาะนาวิริยะดิติยา6บาสาเรมาပြောတာก็တော့ตีละเยตมาธิเยอตုံนงนี้ดิบ่อาตาบีโลต้องน่ะวิริยะအဲ့တော့ဒီတရား6ပါးသည်တဲ့အရှုပ်ခုနပြောသွားတဲ့အရှုပ်တွေကိုဖြည့်ရှင်းပေးနိုင်ပါတယ်အဲ့တော့ဘုန်းကြီးတို့ဝိတုဒ္ဓိဝိတုဒ္ဓိဆိုတဲ့စင်ကြယ်မှုကဒီနိဗ္ဗာန်ပေါ့အဲ့တော့နိဗ္ဗာန်ကိုရောက်ကြောင်းမက်ကအကျင့်ပေါ့အဲ့တော့ဝိတုဒ္ဓိမက်နိဗ္ဗာန်ရောက်ကြောင်းလမ်းအဲ့ဒါဟာပြောလိုက်မယ်ဆိုရင်တော့အများကြီးရတယ်။ဟိုမြတ်စွာဘုရားကနေရာဌာနအတိအကျမှာဟောခဲ့တာ။ဟိုပညာပါတယ်။အခြေခံဇန်နဲ့ဝိပဿနာပညာတွေပါတယ်။အာမဲစေရနာနဲ့မဂ္ဂင်၈ပါးတွေပါတယ်။သီလသမာဓိပညာဝိရိယနောက်ကိုယ့်အသက်ကိုမငဲ့ကွက်တာတွေပါတယ်။တချို့နေရာမှာတတိပဒံ၄ပါးတမပဒံ၄ပါးနောက်အပမာဒနိုင်မွေးလျောခြင်းအများကြီးပါအဲ့ဒါလိုရှိတဲ့ထရားနဲ့ဒီနေရာမှာတော့ဖြင့်တဲ့တိလိပရိထာယနရောဆိုတဲ့ဘုရားဟောတဲ့အရှုပ်ရှင်းတဲ့တရားမှာတော့ဖြင့်အဓိကတော့တိလသမားဒီပညာဒီတရားသုံးပါးဟာချုပ်ပြောမယ်ဆိုရင်တော့အရှုပ်ရှင်းနိုင်တဲ့တရားတွေပါပဲအဲ့ထရားနေမှာဘုန်းကြီးတို့အစအဆုံးဖြစ်တဲ့တိလလေးကိုအရှုပ်ရှင်းတဲ့တရားတွေကတိလလေးတိလဆိုတာအကျင့်တိလရှိတယ်နော်နောက်တစ်ခါပါလေဆောင်တီလာเนาะပြောရရင်ရှောင်းတီလာနဲ့ဆောင်းတီလာရှောင်းတီလာနဲ့ဆောင်းတီလာရှောင်းတီလာဆိုတာဝါရိတ္တဆောင်းတီလာဆိုတာစာရိတ္တเนาะဒါဆောင်းတီလာစာရိတ္တပြောလိုက်တယ်ဆိုရင်အဲအတ္တိခါကုံမကြီးတဲ့ပုဂ္ဂိုလ်ဒီလေးစားတဲ့ကာရဝတိဒါအကုန်ပါသွားတယ်ရှောင်းလို့ပြောလိုက်လို့ရှိရင်၅ပါး၈ပါး၉ပါး၁၀ပါးတွေအထိယဟန်ဆိုလဲယဟန်လူဆိုလဲလူဒါတွေအများကြီးပါသွားတရားမလို့ဘုန်းကြီးတို့ဒီတီလာဆိုတဲ့တရားဟာဟိုရှောင်းတဲ့တီလာတစ်မျိုးတည်းတည်းမဟုတ်ဘူးဆောင်းတဲ့တီလာတွေလည်းရှိသေးတယ်ဆိုတာကိုသိရတချို့လောကအယူပေါ့ပညာပိုင်းဆိုင်ရာအယူဒီဘလို့လက်ခံထားလဲဆိုတော့အမေမရှိဘူးအဖေမရှိဘူးအဲအမေနဲ့ပြုရတဲ့ကျင့်ဝတ်တွေမရှိဘူးအဖေနဲ့ပြုရတဲ့ကျင့်ဝတ်တွေမရှိဘူးဒီလိုမျိုးပယ်လိုက်တဲ့ပုံကိုယ်တွေကြတော့သူကမိစ္ဆာဒိဋ္ဌိပဲရောက်သွားတယ်မိစ္ဆာဒိဋ္ဌိပဲရောက်သွားတဲ့အတွက်ကြောင့်မလို့သူဟာအခုပြောတဲ့တီလာတွေကိုသူကခရုမစိုက်တော့အဖေတိုက်ရင်ကန်ကြီးထိုက်တယ်အမေတိုက်ရင်ကန်ကြီးထိုက်တယ်သူမသိတော့တရားမလို့ဒီအတိညာတာမာဒိဋ္ဌိဟာလေအရေးကြီးတယ်တာမာဒိဋ္ဌိမဟုတ်ဘဲနဲ့မိစ္ဆာဒိဋ္ဌိဖြစ်သွားလိုက်တာနဲ့အဲ့ဒီအယူအဆလွဲခြင်းကြောင့်တိလပါပြတ်သွားအမေမရှိဘူးအဖေမရှိဘူးတာမရှိဘူးသမီးမောင်မရှိဘူးဘာမရှိဘူးဒါလောကပညာတွေဒါတွေလက်မခံဘူးကျင့်ဝတ်တွေလည်းမရှိဘူးပယ်ချလိုက်တာဟိုနတ္ထိကအဲ့ခါကျတော့သူမိစ္ဆာဒိဋ္ဌိဖြစ်လိုက်တဲ့အတွက်အမေနဲ့ပြူရမယ်ကျင့်ဝတ်တွေလည်းမကျင့်တော့ဘူးအမေနဲ့ပတ်သက်ပြီးတော့ရှောင်ရမယ်ခါရဲဟိုဆဲခြင်းဆိုခြင်းတတ်ခြင်းညှင်းဆဲခြင်းပြောရရင်တော့ကျေစုမဲ့ပြူခြင်းတွေပေါ့အဲ့ဒါတွေလည်းသူမကျင့်တော့ဘူးအဲ့ဒီခါသူဒီစာရိတ္တတီလာလည်းပြတ်တယ်လို့ပြောရရင်ဝါရိတ္တတီလာလည်းပြတ်နိုင်တာပဲအဲတယောက်သောပုဂ္ဂိုလ်ကတော့ဖြင့်ဘယ်လိုပြောမလဲသဘာဝတရားရှိတဲ့အတိုင်းပရမတ္ထတရားရောပညာတရားကိုလက်ခံအမေဆိုတာဆိုတာရှိတယ်ယုတ်တရားနံတရားဆိုတာလည်းရှိတယ်နော်ယုတ်တရားနံတရားမှတပါနော်ဝိပဿနာဆိုလည်းဝိပဿနာအလျောက်ပေါ့ဒီငါတို့ဘက်ယောက်ျားမင်းမရှိဘူးပေါ့ဒါပညာနယ်ပယ်ကတော့ရှိတယ်ပညာနယ်ပယ်အဖေဆိုတာရှိတယ်အမေဆိုတာရှိတယ်ဟောအဲ့ဒါလိုလက်ခံတဲ့အတွက်ကြောင့်မလို့ तू ဟာစာရိတ္တတီလာလည်းလိုက်နာဖြစ်ခြင်းနဲ့ဝါရိတ္တတီလာလည်းလိုက်နာဖြစ်ခြင်းတရားမလို့ဒီပုံညာကရိယာဝတ္ထုဆယ်ပါးထဲမှာပါတဲ့ဒိဋ္ဌိဆိုတဲ့တရားနော်ဒိဋ္ဌိစုကမ္မဒီတရားဟာရည်ကြီးတယ်တရားမလို့မိဘတွေသားသမီးတွေတယောက်နဲ့တယောက်ကျင့်ဝတ်တွေလိုက်နာတယ်ပြုကျင့်တယ်ဆိုတာတွေကအသိပညာနဲ့လည်းအခြေခံဒီတော့မိဘတွေကဘာလို့ရမလဲကိုသားကိုသမီးကို
ဘာလောက်ပါညာလောက်ပါလို့ဘာမလောက်ပါနဲ့ညာမလောက်ပါနဲ့တင်ဒီလိုဆုံးမရမှာမဟုတ်ပဲနဲ့တမ္မာဒိဋ္ဌိဖြစ်နေအောင်ကိုယ်သူတို့ကိုလက်ကျင့်ပေးရမှာသူတို့တမ္မာဒိဋ္ဌိဖြစ်မှာဒီမိဘချွေမျိုးလောကရဲ့ဒီကျင့်ဟုတ်တွေကိုသူတို့လက်ခံတာလက်ခံမှလည်းလှုပ်ခြင်းစိတ်ပေါက်ပြီးတော့ဒါကျင့်မယ်ရှောင်ခြင်းစိတ်ပေါက်ပြီးတော့ရှောင်မှာအဲ့တော့ဘုန်းကြီးတို့အခြေခံဖြစ်တဲ့သီလလေးပြောရပါစို့နော်သီလဟာဟိုပြောမယ်ဆိုရင်တော့လူနဲ့ယဟန်နဲ့ခွဲလိုက်လို့ရှိရင်အမတန်များပါတယ်သီလအမျိုးအစားတွေကအမတန်များတယ်အဲ့တော့ဒီသီလဆိုတဲ့အလေးကျင့်လေးဟာလည်းပဲလှုပ်ထားတဲ့ပုဂ္ဂိုလ်အတွက်ကတော့အမတန်သီလဆောင်ထင်းရတာလွယ်သလောက်ဒီအလေးကျင့်မရှိတဲ့ပုဂ္ဂိုလ်ကတော့ရှောင်ရတာလည်းအမတန်ပင်ပန်းတယ်ဆောင်ရတာလည်းအမတန်ပင်ပန်းတယ်ဆရာပါဆိုပါဏာတိပါတိဘာသာစတိမှာရှောင်နေဆိုရင်သစေတနာပါနော်ရှောင်ကျင်တဲ့ပုဂ္ဂိုလ်ရဲ့စေတနာနောက်တစ်ခါမိဘဆရာသမားဘောပြုကျင့်တဲ့ကျင့်ဝတ်တွေကျင့်တယ်ဘောစာရိတ္တအဲပြုကျင့်တဲ့ပုဂ္ဂိုလ်ရဲ့စေတနာအဲ့ဒီစေတနာကအရေးကြီးတယ်သူကစေတနာဘိက္ခူကမ္မဝရာမိဆိုတယ်သူကအကျိုးပေးသွားတာနော်ဒါကြဘလို့စေတနာတိလဆိုတာလဲသတိထားရမယ်တက်ခါရှောင်ကျင်တဲ့ပုဂ္ဂိုလ်မှာရှိတဲ့ဝိရတိစေတသိက်ဆိုတာရှိအဲ့ဝိရတိစေတသိက်ကလည်းစေတသိက်ကတိလပဲစေတသိက်ကတိလနော်အဲကျန်တဲ့ကာယကံဝစီကံမနောကံအစုံပေါ့အဲ့တော့တိလတွေဟာအစဉ်စဉ်အမျိုးမျိုးရှိတယ်အဲ့တော့ဘုန်းကြီးတို့ကဖာလို့ရမှာလဲဒီတိလဆိုတာဟာလိုက်နာရမယ်တရားဆိုတာကိုသဘောပေါက်ပြီးတော့လိုက်နာတိလဆိုတာရှောင်ကျင်ရမယ်တရားဆိုတာသိပြီးတော့ရှောင်ကျင်နော်အဲ့တော့သူတိလရဲ့လက္ခဏာတွေတော့ရှိတာပေါ့လေစားတဲ့ရတော့တိလရဲ့လက္ခဏာကဘာလဲတဲ့တိလဆိုတာတဲ့ကာယကံစသည်ကိုကောင်းစွာထားတာပါပဲတဲ့ဟုတ်တယ်လေကာယကံနဲ့ဝစီကံကောင်းစွာထားရင်တိလဖြစ်တာတနည်းပြောရင်ကုသိုလ်တို့ရဲ့တရားဖြစ်ခြင်းဟာတိလပဲတဲ့နော်သူ့ရဲ့အလုတ်ကဘာလဲတိလပြည့်တဲ့ဒုတိလဘယ်ကနေသွားလဲအကုသိုလ်ဒုတိလဖြစ်ကြောင်းအကုသိုလ်ကိုဖြစ်စည်းတာဟာတိလရဲ့အလုတ်ပဲဒါကိစ္စရတ္တ။နာအပြည့်ကင်းတဲ့ဂုံပြည့်စုံသွားတာတံပတ္တိရတ္တ။အဲဒီသီလနဲ့ပတ်သက်လာလို့ရှိရင်တွေးလိုက်တယ်ဆိုတာနဲ့ဩသီလဆိုတာကိုနှုတ်စင်ကြယ်ရောက်တရားပါလား။ညံထဲမှာပေါ်လာ။ညံထဲမှာပေါ်လာ။အဲ့တော့ဒီသီလဟာဘုသူရဲ့အနိကကြီးကြံမှုလိုအပ်တယ်လဲဆိုရင်တော့ဟိရိနဲ့ဩတ္တပါအရှက်အကြောက်ရှိမှသီလကတ်တော့နော်ဒါပဋ္ဌာန်လို့ခေါ်တော့နီးတဲ့အကြောင်းတရားအဲ့ဒီအရှက်အကြောက်ရဖို့ကလည်းဘယ်ရသွားရလဲတရားနာခြင်းစတဲ့သူတော်ကောင်းမှီဝဲခြင်းစတဲ့နော်ပရိရူပဒေသနေခြင်းစတဲ့ဒီလိုဝေးတဲ့အကြောင်းတရားတွေနော်အဲ့တော့အရှက်အကြောက်ရှိရင်သီလကိုစောင့်ထိန်နေမလွန်ကျူးဘူးအရှက်အကြောက်မရှိတဲ့လူဟာအဲသီလတွေမစောင့်ထိန်ပါဘူးချွတ်ဖြက်လွယ်ပါတယ်နော်အမတန်ချိုးဖြက်လွယ်ပါတယ်ဒါကြောင့်မလို့ဘုန်းကြီးတို့တွေတီလာနဲ့ပတ်သက်လာလို့ရှင်ရှင်လဲရှင်တီလာအဲယဟန်ဆိုလဲယဟန်တီလာဒါဒီတီလာဆိုတဲ့တရားဟာဟိုသာသနာမှာလည်းပဲပဓာနာအကြဆုံးတရားနော်ဒီတီလာနဲ့ပဲတက်ရပြူရတီလာနဲ့ပဲဟိုတမာတိကိုတက်တီလာနဲ့ပဲအဲအထက်ဒီလိုတက်သွားရတာအဲ့တော့ယဟန်နေမှာဆိုလို့ချင်းပါတိမောက္ခသံဝရသီလတွေဒါဘုရားကိုပညာထားတာတွေတက်ခါဒီအာဇီဝပါရိသုရိသီလတွေအဲ့ဣန္ဒြိယသံဝရသီလတွေမျက်စိနာနာရှာကိုယ်စိတ်ထိန်ချောင်းရတာတွေနောက်တစ်ခါပစ္စယတန်နေတိတာသီလအဲပစ္စည်းသုံးဆွဲမှုနဲ့ပတ်သက်ပြီးတော့ဆင်ញင်ရတဲ့သီလတွေအမတန်များအမတန်များအဲ့ဒီဟာတွေကိုအလေအကျင့်ကောင်းကောင်းနဲ့ပြောရလို့ရှိရင်ထိန်ချောင်းသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကြီးဟာပြောရရင်တော့သီလတည်တာပေါ့သီလ၌တည်တာပေါ့အဲကာလအရာပြောရမယ်ဆိုလို့ရှိရင်တော့ဒီသီလကိုလွယ်တကူပဲချိုးဖြတ်နေကြတာဒါပါလဲဆိုရင်သီလရဲ့တန်ဖိုးကိုလည်းနားမလဲတာပါသလိုပြောရလို့ရှိရင်ကိုတန်ဖိုးမထားတာပဲကိုတန်ဖိုးမထားဘူးဒါကြောင့်မလို့မြတ်စွာဘုရားရဲ့
ဒီနိဗ္ဗာန်ရောက်ချောင်းအကျင့်ကောင်းထဲမှာဟောဒီတီလာဟာအရေးကြီးတယ်ရှင်လဲရှင်တီလာကိုကောင်းကောင်းထိန်းဟောယဟန်လဲယဟန်တီလာကောင်းကောင်းထိန်းအဲလူလဲလူတီလာကောင်းကောင်းထိန်းနော်ဒီစာပေရပြောရလို့ရှင်တော့ပါတိမောက္ခတံဝရတီလာဆိုတာပြညတ်ထားတဲ့သိခါဘုဒ္ဓထိန်းရတာဒါတရားတရားအရေးကြီးတယ်တရားတရားနဲ့ဒါထိန်းရဟိုဖះလည်းယုံကြည်ယူဖို့လိုတယ်လို့တိခါဘုဒ္ဓစီကံနေပေါ်မှာလည်းယုံကြည်ရတာဟိုယေမဟာဥအတွေ့အသိခံနေဆိုတာစာမရီတားကောင်ဟာခြုံထဲမှာကိုယ်အမီးသွားပြီးတော့ညိနေရင်အသက်အသိခံနေတားတယောက်တာရှိတဲ့အဲတကြွေဟာကိုယ်သားကိုအထူးဆောင်းလျှောက်တယ်မျက်စိတစ်လုံးသာရှိတဲ့ပုဂ္ဂိုလ်ဟာကိုယ်မျက်စိကိုကောင်းကောင်းဆောင်းလျှောက်တယ်ဆိုတာလိုပဲသာသနာမှာလည်းတိလဟာပါတိမောက္ခံဝီသောတင်တော်အဘိဝဇီဝိတံဇဟိပိညာတံလောကနာထေနနပိန္တိတိလသံဝရံတဲ့ပါတိမောက္ခသံဝရတိလကိုဒီဖြူစင်စီလိုတဲ့အမျိုးကောင်းသားဟာသူအပြင်ရှင်ယဟန်ပေါ့အသက်ကိုယ်တော်စွန့်ကျင်စွန့်မယ်တဲ့ဖရာဟောတဲ့ဒီပိညာထားတဲ့တိလသံဝရတိလဆောင်ထင်းတာကိုတော့ဘယ်တော့မှမချို့ဖြစ်ဘူးတဲ့နော်ဒီဒီဟိုကျွန်းကမထေတပါနော်ဒီသူ့ကိုဘာလုပ်ထားလဲဒီဆင်းဆင်းသမနွယ်ဆိုတာတော်ထဲမှာရှိတဲ့အပင်ပေါ့ဆင်းလုံးမနွယ်ခေါ်တာပေါ့လေနော်အဲဆင်းလုံးမနွယ်နဲ့သူ့ကိုတခါတဲ့ဟိုတုတ်လှဲပြီးတော့ထားတာအဲ့ဒါမထေဟာတော်မီလောင်တာသူ့ရှိရောက်လာတော့လေဒီဆင်းလုံးမနွယ်ကို तू မဖြစ်ဘူးမဖြစ်ဘူးယဟန်ဆိုတာဒါသိခါဖို့ရှိတယ်ဘုရားကံပြည့်စက်ကမဖြစ်စီရအောင်အဲ့ဒါဝိပဿနာကိုပဲထပ်ထပ်ပွားတာအဲ့ဒါသမတိတ္တိယဟနာဖြစ်သွားတယ်နော်သမတိတ္တိယဟနာဖြစ်သွားတယ်အဲ့မှာဒီကနေ့ကဲဆောင်အဘိယမထေရနေယဟန်900နဲ့တကွာကြွလာပြီးတော့သူ့ကိုဒါမိတချိုပြီးတော့စီတီတဲတာဟိုးမဟာဝတ္တနိမိတဲ့ဒီဝိဉ္ဇာတဝီတောအုပ်ကြီးထဲမှာသခိုးတွေကမထေတပါးကိုတခါလဲဖန်တုပ်ပြီးတော့မှနှွေငန်းဆိုတဲ့ဒီတဲ့နေပေါ့အပင်အရာနဲ့တုံနှောင်ပြီးတော့မှတခါလဲခြိတုတ်ပြီးတော့တုံလုံးလဲထားတာအဲမထေရလုံးဝမဖြတ်ဘူးမဖြတ်ဘူးဘာပဲလို့လဲဝိပဿနာပဲခုနှစ်ရက်လုံးပွားတယ်အဲ့ဒါအနာဂံတီးတယ်တီးသွားတယ်ပြန်တော်မူသွားတယ်ဒါမြမပြီရောက်သွားတယ်ဒီလိုမျိုးပေါ့နော်အသက်ဟူသောအကြောင်းကြောင်းတော်မှတီလာကိုမဖြစ်စီဘူးတဲ့နော်ဒီတူပဲဘုန်းကြီးတို့ကျန်တဲ့ဣန္ဒြေဆောင်စည်းတဲ့နေရာတွေမှာရောနော်အာဇီဝပါရိသုဒ္ဓိအသက်စင်မွေးစင်ကြဲတဲ့နေရာတွေမှာရောအမတန်ကိုအရေးကြီးပါတယ်ပြောရလို့ရှင်အသက်မွေးမှုတွေအဲခုကာလကတိတ်ခယူးမဆိုင်ကြဘူးပေါ့နော်ဒီနိမိတ်ဩဘာပရိကထာဆိုတာဒီကမလောက်ပါအာဘာလူကျင်ရတာနဲ့ညာလူကျင်ရတာနဲ့မပြောရရင်နဲ့မကောက်အရေးနိမိတ်တော်မလို့ရအရေးနိမိတ်တော်မလို့ပါအိုးကာလကတော့အမတန်ကြောက်စရာကောင်းအမတန်ကြောက်စရာကောင်းရှင်သာရိပုတ္တရာအကြောင်းအားလုံးကြားဘူးတာပဲသူလေနာယောဂဖြစ်တာအဆောင်စဉ္ညာဥမာစောင့်တဲ့သစ်ပင်ဆောင်နာကအဲ့မှာအရှင်မြတ်နှစ်ပါးပြောတာကြားသွားတာလေအရှင်မောကလန်ကမေးတာဘာယောဂနဲ့အန်တီယောဂဘာနဲ့ငကူကပျောက်တယ်ဆိုတော့ရေမယောတဲ့နုကနာနဲ့ဒါလူဘဝတုန်းကအမေရလှုပ်ပေးလို့အဲ့ဒါစားလို့ပျောက်ဖူးတယ်ဆိုတော့အရှင်မောကလန်ကတော့ရိုးရိုးပြောခဲ့တာပါအရှင်မြတ်နဲ့တပြီတော့ဘုံကံရှင်တော့မနဲ့ပြန်ရမလားမသိဘူးပေါ့အဲ့ဒါဇင်ညာဦးသစ်ပင်ဆောင်နာကတခါတည်းကြားပြီးတော့ငါကုသိုလ်တော့ယူမှာပဲဟာစီပြီးတော့အဲ့ဒါဒီဒီမထေတွေကိုကျင်ထိုမထေတွေကိုကျင်ညိုတဲ့အိမ်သွားပြီးတော့ตาကြီးကိုဝင်ပူးတာအဘာလုံးဘာလို့ဆိုတော့မှအေးမနဲ့ပြန်ကြရင်အရှင်မြတ်တည်းကြွလာမယ်ရှင်သာရိပုတ္တရာအတွက်အဲ့ဒါနှုတ်ကနာကိုလှုပ်ရင်တော့ငါလှုပ်ပေးမယ်ပေါ့ဟိုးတင်မပြောလဲငါတို့ကအရှင်မထေကြီးကျင်ညိုပြီးသားဆိုတော့အဲ့ဒါနောက်နေ့ရှင်မောကလန်ကြွလာတဲ့အခါအလှူတာရှင်သာရိပုတ္တရာရှိရောက်တော့ရှင်သာရိပုတ္တရာကစဉ်းစားတာပေါ့နော်။ဩဒီမနေ့ကပဲပြောကရှိသေးဒီနေ့နှုတ်ခဏတွေဘယ်လိုလုပ်ရလာလဲ။ဆင်ញင်လိုက်တဲ့ခါကျတော့မှခုနဇင်းညာဦးတိပင်ဆောင်နတ်ရဲ့ပယောကပါမှန်သိတော့ရှင်မောကလန်ကတော့တကူမရှိတာမဟုတ်ပါဘူး။မဆင်ញင်လိုက်လို့အဲ့ဒါအရှင်ဘုရားဟာရီအစာသုံးဆောင်ခြင်းကမထိုက်ပါဘူးဘုရား။ဆိုပြီးတော့ဆွန့်ခိုင်းတာဆွန့်ခိုင်းတာဘာတခွန်းမှပြန်မပြောဘူး
ကဲသွားဆုံးဆိုမောက်ချလိုက်တာပဲအဲ့ဒါနိုးကနာလည်းမြေရောက်အရှင်သာရိပုတ္တရာရောဂါလည်းပျောက်သွားတာပဲနော်အဲ့ဒါလိုနဲ့အရှင်သာရိပုတ္တရာသာသနာမှာအမတန်စင်ကြယ်ခဲ့ပါလဲဆိုတော့တိလအကိုအသက်နဲ့လဲကွယ်တော့ ရှင်မောကလံကိုပြောဘူးတယ်ရှင်သာရိပုတ္တရာငါရှင်မောကလံနဲ့ဒီလိုဒီတဆုံးတယောက်ကပြောဆိုထားတဲ့ဝိညာဉ်အဲ့ဒီဝိညာဉ်မကင်းတဲ့အစာတောက်တွေစာရင်အတ္တမွေးမှုနဲ့ပတ်သက်ပြီးကဲကြဖြစ်တော့မယ်တဲ့အဲ့တော့တပည့်တော်ပိုက်ထဲကဥဥတွေအခွေလိုက်ထွက်ပြီးတော့မှအစာရှာခြင်း ရှာပါစေတော့ဗိုက်စာလို့မလို့ဥရိယအခွေလိုက်ထွက်ပြီးတော့စားစရာတောက်စရာရှာရင်ရှာပါစေတော့တပည့်တော်ဒီလိုမျိုးဟာတော့မစားဘူးတဲ့အများကြီးရှိပါတယ်ဘုန်းကြီးတို့တိလနဲ့ပတ်သက်လာရင်ဒါယဟန်တော်တွေလည်းယဟန်တော်တွေရောက်ရှင်သာမဏေလည်းရှင်သာမဏေရောက်ဘုန်းကြီးတို့ဒါဆင်ញင်စရာတွေအမတန်များတဲ့အဲ့တော့လူတွေအနေနဲ့ကလည်းပဲ အဲမညာပုညာနိဗ္ဗာန်ရောက်ကြအောင်အကျင့်မဟုတ်ဘူးလူတွေမှာလဲလူတီလာကောင်းကောင်းထိန်းလို့ရှိရင်အဲ့ဒီတို့လူတီလာကလည်းနိဗ္ဗာန်ပို့တာပဲအဓိကတီလာဝိတုဒ္ဓိဆိုတာကရှင်ရရှင်တီလာအဲလူကလူတီလာအဲယဟန်ကယဟန်တီလာဒါမကြိုးမပေါ့မပြောင်းမကြအောင်ဒါထိန်းသိမ်းထားဖို့အဓိကအဲထိန်းသိမ်းထားနိုင်ပြီဆိုရင် စင်ကြယ်တီလာပါမောစာတိရစင်ကြယ်တဲ့ပုဂ္ဂိုလ်အတွက်ပါမောစာအနုစာပီတိဖြစ်တာပဲပီတိဖြစ်ရင်ဘာဖြစ်လဲပတ္တတိနော်အနုစာပီတိဆိုပါမောစာဖြစ်တာအဲဒီတဲ့တက်သွားရင်အရင်စာပီတိတွေဖြစ်တယ်စင်ကြယ်တီလာပါမောစာနောက်မှပီတိပတ္တုတိအဲ့ဒီနောက်ဘာဖြစ်လဲပတ္တတိခေါ်တဲ့ကိုယ်စိတ်ငြိမ်းအေးတယ်အ အာဒုခကိုစိန်တပါးချမ်းတာတယ်တယ်လိုက်အောင်တမာရီတွေရတယ်တမာရီရရင်ညံပွင့်ပြီးတော့ယထာဘုဒ္ဓညံဖြစ်နေပြီတာညံနေသွားအစစ်စစ်မဲ့အကျိုးရတယ်ဒါကြောင့်မလို့တီလာရဲ့အကျိုးအင်မတန်ကုန်များတယ်ဟောရှင်ယဟန်နေမှာတော့ပို့ထင်ရှားတာရှင်ယဟန်နေမှာပို့ထင်ရှားတယ်အဲ့တော့တီလာရဲ့အကျိုးဟာလူရွာနဲ့တန်နိဗ္ဗာန်အထိပို့တယ်တရားမလို့လူရွာသွားခြင်းလဲတီလာနဲ့ နဲ့ရွာသွားခြင်းလဲတီလာနဲ့နောက်ဆိုနိဗ္ဗာန်သွားခြင်းသလားတီလာနဲ့တီလာနဲ့ပဲတီလာနဲ့ပဲသွားရတယ်။တရားမလို့ဒီအခုနနှစ်သားကမေးတဲ့အခါမှာမြတ်စွာဘုရားကဒီတကားထားတဲ့နဲ့ဖြေလိုက်တဲ့အခါမှာမြတ်စွာဘုရားရဲ့ဒီအဖြေတဲမှာကိုကပြောရရင်ပါနေပြီ။မြတ်စွာဘုရားရဲ့အဖြေတဲမှာကို တိလာကိုဘာနဲ့တူလို့မြေကြီးနဲ့တူလိုက်တာပေါ့တိလာကိုမြေကြီးပါမှာအဲ့တော့တိလာဆိုတဲ့မြေကြီးပေါ်မှာယက်တိလာမြေကြီးနဲ့တူတာဆိုတော့တမာရိယကြောက်နဲ့တူတယ်ကြောက်နဲ့တူတယ်ဆိုတာကဒီဓာတ်သွေးမဲ့ကြောက်နော်နောက်ဝိပဿနာပညာဆိုတာကသွေးရမယ်ဓမ္မနောက်ဝရိယဆိုတာခွန်အားအခုနပြောတဲ့တရားချောက်ပါဦး တိလာရဲ့သမာဓိရဲ့ဝိပဿနာရဲ့ဝီရိယနာပါတိဟာရိယပညာတဲ့အဲ့ဒါကလက်နဲ့တူတယ်နော်အဲတဏအရှုပ်ထွေးရတော့ခုနဝယုံနဲ့တူတာအဲတိဟိပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်ကတော့အဲ့တိုင်းလို့ရတော့မှာတိလာဆိုတဲ့မြေမှာယက်သမာဓိဆိုတဲ့ကြောက်မှာထက်နေအောင်တွေးထားတဲ့ဝိပဿနာပညာဓမ္မဤကံပြီးတော့ဝရိယခွန်အားနဲ့ခါတဲ့ ယောက်ကြည့်ပြီးတော့ပါတိဟာရိယဆိုတဲ့ပညာဆိုတဲ့လက်နဲ့ကြိုက်မြောက်ပြီးတော့တဏှာဝါယုံကိုခုတ်ရှင်းနိုင်မယ်ဆိုရင်တဲ့အဲ့ဒါတဖြည်းဖြည်းနဲ့မက္ခဏာရောက်မယ်အားတဖြည်းဖြည်းဖို့ခဏာရောက်မယ်နောက်ဆုံးနိဗ္ဗာန်တည်မြတ်မောက်ပြုရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီတိလာဆိုတဲ့တရားဟာနိဗ္ဗာန်သွားခြင်းရဲ့အရင်းခံပဓာနတရားလို့နားလည်ပြီးတော့ဘုန်းကြီးတို့တွေအမှတ်တမဲ့ မနေကြပဲနဲ့ဒါနလောက်နေရင်အာရမနေနဲ့ပဲနဲ့ဒီတိလာစင်မှနိဗ္ဗာန်မြင်မယ်
ตีลาสินมาแล้วตมาธิฤเวมเตีลาฤสินมาแล้วเปปัญญาฤสินเหมือนอันใดน่าเลยพี่တော့ตมาธิปัญญาตุ๊ดแต่จองนิพพานยောက်จองตีลาอัจฉิงค้องကိုကိုစီကိုငါပွားများအထုတ်ကြပါစို့ယနေ့မွေးနေ့ရှင်နေတကွာယနေ့ကုသိုလ်ရှင်နေအားလုံးပြေခင်ရန်ကွာဈာမချမ်းသာအောင်မြင်ကြပါစီအဲဘုန်းကြီးတို့ပြုတဲ့ကုသိုလ်ကောင်းမှုကိုအဲမနေ့ခင်အလှူရှင်တွေရဲ့ဒီ ညညရပါတော့မြို့တော်ကြီးမှန်ထားရဖြစ်တဲ့တခါကြီးအဥညွန့်ဖေးကိုလည်းအမြတမ်းပေးပါတယ်ဣဒိယနာဝိနေကြတဲ့ကုသိုလ်ရှင်တွေအားလုံးပေးခြင်းရန်ကွာကြာမှာချမ်းသာအောင်မြင်ကြပါစေမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးပေးခြင်းရန်ကွာကြာမှာချမ်းသာကြပါစေ